กูลงกวยสราแล้วบ่ดูมันบ่ติเอาเนาะบ่ติတော့ดีอยู่บ้าอยู่บ้าผู้เว้ยแม่เตียขู่เตียโหลขึ้นดิลงจ๋าล่ะครับอยู่บ้าโหตะไกน้าแลออกเปล่าเนี่ยตมทะโหลเปล่าไล่ตมทะเนี่ยอยู่บ้าเนี่ยอยู่เว้ยเอาเนาะอายุบ้าโหตะไกน้าแลออกเปล่าไล่มั้ยสิวิปัสสนาโหลเปล่าไล่วิปัสสนาเนี่ยอายุบ้าเนี่ยอยู่ๆเว้ยอยู่บ้ายุบไอ้ตะบ้ายุบหมดยุบแม่บ่ล่ะยุบอ่าตามิตาเลยวิบายุบอายุบาอ่าสระตามิตาสรยุบกูตามิตาสรยุบแม่ก็เลยก้าวมาเนาะยุบแม่ยุบมุฑาบ่เนาะไอ้โหลမျိုးโหลวิบาสรอ่ะเบลูลุดาตรงถุยบ่ล่ะวิบาสรก็ไส้กูไส้ก็เลยกู้เลยบ่ปู่กู้ดิกูไส้สรกู้เลยกู้ล่ะไอ้ลูกเอ๋ยจุ๊ดตู้โหมีนไล่ได้สวยตามมาเว้ยมะเนี่ยมีนเนี่ยพุ่งนี่เนี่ยอดีตนี้ตื่นอ่ะพุ่งดูล่ะไม่ดูล่ะถ้าพุ่งนี่หุล่ะไม่หุล่ะก็จี้อ่ะมาบ่หรอกอเนกซงกูเอ๋ยมวยได้แต่ตาโตตะมี้โตสวยตามมาเว้ยอไต้ตาโหกูไม่ตั๋วดีตาเนี่ยอไต้ดีตะมี้เนี่ยอไต้กูไม่ตั๋วไปเว้ยไอ้ตาโหคู่ตื่นตามันไม่ดีเนาะดีตะมี้โหอคู่ตื่นตะมีมันไม่ติดหรอกูตาโหกูตาเว้ยโหลติดอ่ะฮะอไต้ติดโหอไต้ด้วยมี้โหลตามันติดอ่ะเนาะกูตะมี้โหกูตะมี้เว้ยโหลติดอ่ะตอมมาอไต้ด้วยมี้โหลตะมีมันติดอ่ะเนาะกูก็ออโตเมติกเว้ยจ้ะเนาะเออโหลตาโหลตะมี้โหลติดอ่ะตอมมาเลยเว้ยอไต้เนี่ยปัดแตกเลยกูบอกมาป่ะเนาะอไต้ว่าได้สอกะไส้ก็อไต้กูเนี่ยกู้နေได้ล่ะโหลนี่กูอ่ะกูอ่ะไต่ญานล้นนี่พี่แต่แต่กูมันไม่ติดหรอกถ้าแม้ไอ้กูกูได้ล่ะรู้สิยะกูมันไม่ติดหรอกกูตาติดอ่ะเนี่ยตุบัตตาตุกูตาเห็นไล่ได้สิแบกขณะสู่ตาเลยรู้ติดอ่ะบาดูขึ้นมาเนาะแต่แกก็ไอ้ตาไม่ติดอ่ะดีตาติดบ่ล่ะจ้ะไม่ติดรู้สึกเหรออ๋อดีตาติดโหอย่างตากูตามันติดโหอย่างเอางาไอ้กูติดกูอ่ะบาดีล่ะรู้สระမျိုးเอาเนาะชินชินติดมาดิเป็นกุมันดาวไม่ติดหรอเอ้าแล้วไส้ก็เลยไปเหมือนๆบ่ครับเนาะไอ้หลูไส้กุมันไม่ติดหรอใบแม้ไส้กู้นี่ล่ะสรเดี๋ยวไส้กู้อะไรเนี่ยพี่รอลาได้มั้ยจุบล่ะครับตาไส้กู้ไล่ตะมีไส้กู้ไล่ตะมีไส้กู้ไล่จีวาไส้กู้ไล่จีวาไส้กู้ไล่บ่ครับไอ้ไส้กู้นี่ก็ชุบเช็ดขัดพี่รอผอกเย็นพี่รอตั๊วได้อุบมาอีกคู่แม้ตัดขัดเดี๋ยวเรดิโอเดี๋ยวเรียวตะลุงเนี่ยมาซักเกลุโดยเฉพาะชูเสบงานนี่ขึ้นได้หมดครับแบตเตอรี่อ่ะนี่ภิโรถั่วลาพี่เนาะแบตเตอรี่อโพอ่ะนี่ภิโรเดี๋ยวชอบอม่านี่ดิชอบตั๋วได้อ่ะไอ้เจ้าเนี่ยชูเสบนี่มาคะเป็นชอบตั๋วชอบตั๋วอยู่นอกซุ้มนี่จ้ะดีแบตเตอรี่นอกตะหมอกกูเปลี่ยนวนลาล่ะเว้ยหมดดีอ่ะนี่ถั่วตั๋วพี่เนาะดีกูเปลี่ยนวนลาละอันเนี่ยมาตู้ล้างจ้างได้มั้ยกูชอบถูกป่ะเนาะอบเอาเยอะไม่ใช่เลยดูแลเนี่ยได้ดูไม่ชอบเว้ยเนี่ยญาติแม่ดีแล้วนึกตั๋วขึ้นตั๋วอยู่ด้วยดีแค่แค่ปัดตาเนาะดีวีดีโอแล้วปัดตาเนาะดีทีวีแล้วปัดตาเนาะตู้ถ้าจําไม่รู้ซักเกลอขวาซะพี่รอถั่วแกงกก็นี่พี่รอวินในงกอยู่จําล่ะเข้าล่ะอไวนี้ก็ล่ะเนาะไกลไกลสระอไวนี้ก็จ้ะดีอไวนี้โหรีดิโอสระตลอดชุบล่ะเนาะอดีตแม่มาจู้อยู่ครับน้องแก่ๆใหญ่โบ้ดองชุบไปเนาะแต่มีชื่อใหญ่เนาะโบ้ชุบไปคือเค้าจะเนาะโบ้ชุบนี่โบ้พี่แล้วโบ้ดันนี่ล่ะเอาเนาะโบ้พี่แล้วก้าวนี่พอเปียโบ้ชุบตาโบ้พี่แล้วโบ้ดันโบ้พี่แล้วก้าวหมดเลยเว้ยล่ะเนาะไอ้นี่ชุบแต่หาเนี่ยนี่พี่แล้วชุบแต่ด้วยแล้วเว้ยเป็ดตัดตะคู่เนี่ยตะคู่ไม่ต้องซะตั้วขี้หนีหาลูกจ่มีหาลูกแล้วปอกเย้หาลูกเออรู้สึกดีดูอ่ะတော့ပြင်ဒီ video อ่ะတော့ပြက်ဒီကက်ခဲ့တာလည်းပြက်တို့တို့အုံနောက်ကလည်းအဲ့ဒီတိုင်းတို့တို့စိတ်ကူကလည်းပေါ့ဗျာတို့တို့စိတ်ကူကလည်းဟိုကစိတ်ကူဒီကစိတ်ကူဟိုစိတ်ကူကလည်းပြီးအောင်ညောင်းအောင်ပေါ့အောင်မလုပ်နိုင်ဒီစိတ်ကူကလည်းပြီးအောင်ညောင်းအောင်ပေါ့အောင်မလုပ်နိုင်လို့ဆိုတော့ကျတော့စိတ်ကူကချုပ်သွားပြီးတာလားခေါင်းကြီးလေးပြီးတော့လာတယ်ခေါင်းကြီးနောက်ပြီးတော့ပေါ့ဗျာစိတ်ကူကလည်းညာလုံးလို့ပေါ့ဗျာအဲ့လိုဖြစ်ပြီးဆိုရင်ဒီမှာရှင်းရတာ
ทีนี้ก็เนาะซีนะบาผิดโหลแลโหลเล็ดเด่นชาเลยเสกู้โหลอ่ะดูမျိုးလို့မရဘူးလားเนาะလူမှသိရတာဘာဖြစ်လို့လဲသိကူးလို့ဟုတ်တယ်เนาะသိကူးမှလည်းအရာခါတင်းကသိတာလေဒီတိဝလာလေးတစ်ခုဒါသားပြာပဲလို့သိတာသိကူးလို့သိတာဒီတိဝလာလေးတွေ့ရုံနဲ့တော့ဒါသားပြာပဲလို့မသိနိုင်ဟုတ်လားသိမကူးရင်မသိနိုင်တွေ့ရုံနဲ့တော့မသိနိုင်အဲ့တော့အဲ့လိုမျိုးလို့သိကူးလို့သိတာဆိုတော့ပြောင်းတဲ့တိတ်ကြီးတိတ်ကြီးနဲ့တိတ်ကြီးရမလဲတော့မနိုင်တော့ဘူးဆိုရင်ပေါက်ပြဲကုန်အောင်သိကျုပ်တယ်လို့သူပြောရတာပေါ့ဗျာအဲ့ကြတာအဲ့ဒီသိကျုပ်သွားတဲ့အတွက်ဒုက္ခရောက်တာပေါ့ဒီဒုက္ခဘာလို့ရောက်တာတော့လို့သတ်မှတ်ထားလိုက်တဲ့အခါကျသိကူးလို့ဒါယူပါဒမသတ်မှတ်ထားအဲ့ဒီယူပါဒမသိကူးလို့သတ်မှတ်ထားတဲ့အခါကျတော့ကောင်းပြီဒါလို့စိတ်မကူးဘဲနေဟုတ်လားတိမ်မကူရနေလို့တိမ်မကူကဘယ်လိုလုပ်နေမလို့တိမ်မကူကဘယ်လိုလုပ်နေမလို့ဆိုဘယ်လိုလုပ်နေရလဲချနေတာတလုံးပြီးတလုံးချင်းတလုံးပြီးတလုံးချင်းမြင်သိမြင်တတ်ပေါ့ဗျာနော်အဲ့လိုလေလုပ်ပေါ့ဒါတိမ်မကူကလုပ်တာပဲဘယ်လိုလုပ်ရလဲရုပ်ပြည့်ပြည့်ပေါ့လားဒီရုပ်ပြည့်ပြည့်လေးကိုတလုံးချင်းသားရမယ်တလုံးချက်လာရင်တလုံးချင်းသားရင်တလုံးချက်လာရမယ်ဆိုတာမျိုးလုပ်နေတိမ်ကူလို့ရလာတော့တာနော်ဘာလို့လဲကိုယ့်ရဲ့နှာခေါင်းကနေပြီးတော့လေရဝင်သွားပြန်ပြီထွက်လာပြန်ပြီဝင်သွားပြန်ပြီထွက်လာပြန်ပြီ ਨੇ ဘယ်လိုလုပ်မယ်ဆိုရင်လဲဒီဝင်သွားတာနဲ့ထွက်လာတာနဲ့ဟာတော့ကိုယ့်ဝင်သွားကြလဲဘာမှမရှိဘူးမဟုတ်လားဘာမှမရှိတဲ့အတွက်ဘာလည်းမသိဘူးလို့လည်းမရှိပြဘူးမဟုတ်လားအဲ့တော့ပြောမယ်ဆိုရင်ဝင်သွားတာလဲ၄ထွက်လာတာလဲ၄ဒီလေလေးကလည်းယုတ်မဟုတ်လားဒီယုတ်ကလေးနဲ့ကိုယ့်စိတ်ကိုချီထားလိုက်ကိုယ်စိတ်ဆိုရဲနွားဘောဗျာအဲ့ထွက်တဲ့လေဝင်တဲ့လေဆိုရဲရုပ်ဆိုရဲခြိတိုင်းမှာခြိထားလိုက်တော့ဒီစိတ်ဘယ်မှမပြေးတော့ဘူးအေးအဲ့လိုမျိုးလိုနေတဲ့ပုံကိုယူမခံပွားနေတဲ့သူကြီးကိုပြောရသူဘာလို့ဇံလို့ပြောရတဲ့တုံးလို့ဆိုတော့အဲ့ထွက်တဲ့လေဝင်တဲ့လေလေးပေါ်မှာစိတ်ပြီးနေဖို့ရံတဲ့ဆိုရင်သူ့ဘာသာသူထားလို့နေဘူးအဲ့ဒီအာယုံဖြစ်တဲ့ရုပ်ကလေးပေါ်မှာဝိတက်ကနေပြီးတော့ပြင်ပေးနေရဟုတ်နော်ဝိကာရကနေပြီးတော့သုံးသပ်ပေးနေရအဲ့လိုလောက်မှများတဲ့အခါကျတော့မှနှစ်သိမ့်မှုချမ်းသာမှုလေးဆိုတဲ့ပီတိဒုက္ခလေးကလည်းဖြစ်လာရတာဒါယူမခံနေရဲ့အင်္ဂါတွေပေါ့ဗျာစိတ်ပိုင်းနေတာအဲ့ဒါကြောင့်မလို့ရုပ်ကိုစိတ်ကလေးခြီးထားတဲ့လုပ်ငန်းဖြစ်တဲ့အတွက်ဆိုရုပ်လုပ်ငန်းယူမလုပ်ငန်းယူပခံကဒီလိုပွားရတယ်ပေါ့အဲ့ဒီယူပခံပွားနေတဲ့သူကိုယူပမြမပုဂ္ဂိုလ်ဟုတ်ကဲ့လားယူပခံပွားသူယူပမြမဘယ်လိုပြောရလဲပေါ့ဗျာနောက်ဘဝကြမှာသူမြမဖြစ်မှာမဟုတ်ဘူးယူပခံပွားတဲ့သူဟာယူပခံပွားပြီးနောက်သူ့ဘာသာသူနေပြီလို့ဆိုရင်သူယူပမြမဖြစ်တယ်ဟုတ်ကဲ့လားပွားတော့မဖြစ်နေတာမဟုတ်ဘူးကွာဒီနောက်ပိုင်းလည်းပဲကွာသူဖြစ်တာဟုတ်နော်အဲအဲ့လိုမျိုးလိုဖြစ်နေတာကိုယူပခြင်းမှာဒါရုပ်နဲ့ပဲသူနေတဲ့သူပေါ့ဗျာသူ့စိတ်ကိုဘာမှတန်ဖို့မထားတော့ဘူးဟုတ်နော်အဲအဲ့လိုမျိုးကိုယူပပုဂ္ဂိုလ်ယူပဝါဒနောက်တစ်ဆင့်ကတော့ဒီရုပ်ကိုကြည့်ပါကြည့်ပါများတဲ့ခါကျတော့ယုတ်ကြည့်ရတာကြီးရလဲမလွတ်လပ်လိုက်တာလို့ဖြစ်နေတယ်။စိတ်မှမကူရဘူး။ကိုယ်စိတ်ကလေးထိတ်ထားရတာဖြစ်နေတော့သူမလွတ်လပ်ဘူးပေါ့။ကဲဒါလို့ဆိုရင်ငါတော့စိတ်တော့ကူးမှပဲစိတ်ကူးခြင်းလို့တော့ကူးမှပဲလို့သူကူးခြင်းကူးတဲ့အခါမှာအာယုံတွေကလည်းပဲအထွေထွေနဲ့လို့ဆိုတော့အဲ့ဒီအာယုံအထွေထွေတွေကတိပြီးကူးနေရရင်တော့ဒီလိုလည်းမဆင်းရမှာပဲလို့အဲဒုတိယကုရဲ့အခါမှာရုပ်တွေကိုဖြတ်လိုက်အပြင်ဘက်ကတရားပင်ရှိတယ်။နှပြောပင်ရှိတယ်၊ပိန်ထဲပင်ရှိတယ်ဟုတ်နော်။ကျန်တဲ့ကိုယ့်ရဲ့ဗိသေတွေရောတင်္ခါရောလူသူရောရှိတယ်။ဒါတွေအကုန်ဖြတ်ပြစ်။အာငါမရလဲမရမဟုတ်ပါဘူး။ငါတားလဲငါတားမဟုတ်ပါဘူး။ဟုတ်နော်။ကျန်တဲ့သားပြဝတ်ပြတွေဆိုလဲသားပြဝတ်ပြတွေမဟုတ်ပါဘူး။ကျန်တဲ့သစ်ပင်တွေတောတောင်နေရေမြေတွေလဲသစ်ပင်တွေတောတောင်နေရေမြေတွေမဟုတ်ပါဘူး။ယက်ပြီပါလို့ကြည်ပေမဲ့
เพราะอะไรห้องหมอกูรู้ตัวนี่ก็ไม่อยู่ไล่ดิเนาะตู้นี่เนี่ยเปรู้มาตรวจตามไม่ผิดหรอกเอ้าบาเลยรู้มั้ยยกเสร็จดิเนี่ยวาระยกเสร็จดิเนี่ยวาระคือยกแม่วาระยกแม่วาระกูปาลีรู้ได้นะอาลีบาวาระเออยุบวาระสราเลยเว้ยลงนี่แยกก็ขึ้นจ้ะแต่ว่ายุบวาระมันไม่ขึ้นอายุบาวาระสราก็เลยเว้ยลงนี่แยกก็ขึ้นได้จ้ะวิปัสสนาปွားได้ตัวเนี่ยอายุบาวาระปွားได้ยกฤทธิ์นี่ปี้ปี้ดีกว่าล่ะตมตนะลงได้ป่ะนาเรียขึ้นนี่แหละเป็ดนี่แหละขึ้นนี่แหละเป็ดนี่แหละนะเว้ยขึ้นแยกชุบได้ป่ะครับဖြစ်ပြရှိတဲ့အခါကျတော့နောက်ဆုံးအကြဖြစ်ပြမြင်ပြီးဖြစ်ပြမုံပြီးဖြစ်ပြသုံးတာပေါ့နော်။ဟောဒီလိုစဉ်းတော့ရုပ်ဆုံးတာပေါ့။ရုပ်ဆုံးတာတော့အာယိပရောက်သွားတာပေါ့နော်။အဲအဲ့လိုမျိုးလိုအာယိပရောက်သွားတယ်ဆိုအာယိပဟာနာန်လည်းဖြစ်ဖြစ်ပဲပြီးညက်လည်းဖြစ်ဖြစ်ပဲ။ပြီးညက်ကလည်းအာယိပပဲနာန်လည်းအာယိပပဲပေါ့လေနော်။အပြီးညက်အာယုတစ်ခုနဲ့ဖြစ်ပြဒီနာအာယုတစ်ခုနဲ့ဖြစ်ပြီးနေတယ်။အဲ့ဒါအာယိပပဲပေါ့။အဲအဲ့ဒီအာယိပကျင့်တဲ့သူဟာခုနရုပ်တွေကိုမုန်းနေတဲ့သူပဲအဲ့ဒီသူကဝိပဿနာရှိတဲ့ပုဂ္ဂိုလ်အဲဝိပဿနာရှိတဲ့ပုဂ္ဂိုလ်ကအာယိပဝါစီပုဂ္ဂိုလ်ပဲသမထရှိတဲ့ပုဂ္ဂိုလ်ကဝိပဝါစီပုဂ္ဂိုလ်ပဲသမထရှိတယ်ဆိုတာစိတ်ထိန်းတာမဟုတ်လားဝိပဿနာရှိတယ်ဆိုတာအမြင်မဲ့ကအာယုံတွေကိုဖြတ်ပြန်ဥပမာခုဝိပဿနာရှိလူတွေပြောရမလားသာမကြည့်ဘူးသူမကြည့်ဘူးယောက်ျားမကြည့်ဘူးမိန်းမမကြည့်ဘူးနဲ့သူမျက်စိပါတဲ့အတွက်နောက်ကောင်ကငါလို့မြင်တယ်နော်သူများကိုလည်းသူများလို့သူမျက်စိပါတဲ့အတွက်မမြင်ဘူးလားဗျာမြင်ပါပဲမကြည့်ဘူးလို့သူသူများမကြည့်ဘူးသာမျက်စိနဲ့တော့မြင်နေပြီမကြည့်ဘူးလို့ဘယ်နဲ့လောက်တာလို့ဒါမျက်စိကလိန်ထားတာတဲ့မျက်လက်သူများလို့ဆိုတာမျက်လက်တကယ်သူများမကြည့်ဘူးတဲ့ယောက်ျားတွေမိန်းမတွေဆိုတာမျက်လက်ရုပ်တွေတဲ့တကယ်ယောက်ျားတွေမိန်းမတွေဆိုတာမကြည့်ဘူးမျက်စိလဲနေလို့ဒါယောက်ျားလို့ခင်တာမျက်စိလဲနေလို့ဒါမိန်းမလို့ခင်တာလေခင်လို့လည်းယောက်ျားတွေမိန်းမကြိုက်မိန်းမတွေယောက်ျားကြိုက်ကြိုက်မိကြတာတဲ့ဒါခင်လဲကြတယ်မျက်စိလဲကြတယ်ဝိပဿနာသာဖြစ်တာလေဘယ်လိုပြောရလဲအဲ့တော့ဝိပဿနာရှုသူရဲ့လုပ်ငန်းလည်းမဟုတ်လားအဲ့တော့ဝိပဿနာရှုသူကအာယုဘလုပ်ငန်းလုပ်ယူဘလုပ်ငန်းလုပ်သူဆိုတာကတော့သမထပွားတယ်ဟုတ်နော်အဲ့သမထပွားတာကဒီဘလုံးကဝိပဿနာပွားတာကအာယိပလုံးမှာအဲ့လိုမျိုးလို့ပြောရမှာ။အဲ့တော့ယူပနဲ့အာယိပကအကြာရအင်မတန်နဲပါလေ။အကြာရအင်မတန်နဲတာဖြစ်တဲ့အတွက်မသိနိုင်တာဖြစ်နေတော့မမှတ်ပေးပါနဲ့။အကြာနဲတာနဲ့ပေါ့ဗျာ။ယူပကိုသိနိုင်ရမယ်။ဘာလို့လဲဆိုတော့ကိုယ်ကိုယ်ရင်လည်းလုပ်ဘူးမှာပဲမဟုတ်လား။အဲ့ဒီယူပနဲ့အာယိပကိုပွားရင်တော့ဒီလိုဒုက္ခရောက်။ယူပကိုပွားရင်စိတ်ကကျုပ်ပြတ်သွားတယ်။အာယိပကိုပွားရင်ပဝန်းကျင်ကျုပ်ပြတ်ကုန်။လူမှာရှိတာကစိတ်ရဲ့ရုပ်ရဲ့လို့နှစ်ခုရှိတယ်။စိတ်ကမမနိုင်တဲ့အရာကိုရုပ်ကိုအမခံရတာပေါ့လား။ရုပ်ကမတွားနိုင်တဲ့နေရာတွေကိုစိတ်တွားခံရတာမဟုတ်ဘူး။ဥပမာမလက်ခံတာတွေကိုကိုယ်ရုပ်ပြတ်သွားလို့မရဘူး။ဟုတ်နော်။ဒါနဲ့စိတ်နဲ့ကူးကြည့်လိုက်ရင်တော့မနဲ့ကြံငါတဲ့သွားလို့ရတာမလား။နောက်လာတဲ့နောက်နှစ်တည်းကိုကိုယ်စိတ်ကသွားလို့မရဘူး။ကိုယ်ရုပ်ကသွားလို့မရဘူး။သွားလို့မရတဲ့အတွက်နောက်လာတဲ့ကိုဘာစိတ်ကူးမလဲ။နောက်နှစ်တည်းဘာစိတ်ကူးမလဲ။စိတ်သွားခိုင်းရတယ်ပေါ့နော်။အဲတဝိဒါလောက်၄တာ50တာလောက်၄တာကိုစိတ်ကမလို့မရဘူး။ရုပ်ကိုမခိုင်းရတယ်နော်။အဲရုပ်နဲ့မစွန်းတဲ့ဟာကိုစိတ်လို့။စိတ်နဲ့မစွန်းတဲ့ဟာကြတော့ရုပ်လို့။အဲ့လိုမျိုးနှစ်ခုပေါင်းထားတဲ့ဟာကိုမှလူကအသုံးကျတာမဟုတ်ပါဗျာတကယ်လို့စိတ်ကိုရိုက်ထုံးပြလိုက်မယ်ဆိုရင်ဖြစ်ဖြစ်ရုပ်ကိုရိုက်ထုံးပြလိုက်မယ်ဆိုရင်ဖြစ်ဖြစ်ဒီလူအသုံးကျပါအောင်တော့ခလားကြတော့အဲ့ဒါကြောင့်မလို့ဒီလူကအတ္တကြီးလည်းမထားလို့ပြောတာရုပ်ရှိပွားတဲ့သူကလည်းပဲအတ္တကြီးလည်းမထားရုပ်မဲ့ရှိပွားတဲ့သူကလည်းပဲဝိပဿနာဓမ္မကလည်းအတ္တကြီးလည်းမထားဆိုလိုတာကတော့အသုံးမကျတဲ့လူဖြစ်တယ်လို့ဆိုလိုတာပေါ့ဗျာနော်အသုံးမကျတဲ့လူဖြစ်တယ်ဆိုတာကိုယ့်ကိုပင်ပန်းအောင်လုပ်တယ်ပေါ့ပင်ပန်းအောင်လုပ်တယ်ဆိုတာကိုယ့်ကိုအသုံးမကျဖြစ်အောင်လုပ်တာပေါ့နော်သိမရှိတော့ဘူးဆိုရင်လုပ်ဖြစ်ပါမလားဗျာရုပ်မရှိတော့ဘူးဆိုရင်လည်းအသုံးလုပ်ဖြစ်ပါမလားနော်လုပ်မရှိတော့ဘူးဆိုတော့ဒီလူရဲ့ခန္ဓာပျောက်ွယ်ပြီပြောကြတယ်နော်ဒီလူခန္ဓာပျောက်ွယ်တာကိုအတ္တဣလမထ
ี่ละมาถ้าเป็นบ้านร้านเนี่ยเอาอาตาอาตาเอาเลิกได้ป่ะเนาะอาตาที่ละมาถ้ามิมิโกโกท่านท่านน่ะไม่มีก็เอาเลิกได้กูเนี่ยเสยเนี่ยนึกชื่อได้แท้อ่ะสิทธิ์ท่านน่ะเผาะพี่เองดิแต่ว่าหมูเลยเว้ยกูท่านน่ะดิพี่เนี่ยไม่มีน่ะไม่ชื่อหรอกมะล่ะเอ้ออาตาที่ละมาถ้าเผาะได้อ่ะเนี่ยไอ้เหล่าที่มีมีตะกะล่ะไอ้เหล่าที่ที่ขึ้นๆพอเลยเอาเผาะแก่ล่ะပြောရမယ်အဲ့ဒီရုပ်ရှိတဲ့လုပ်ငန်းကြီးတွေသိရှိတဲ့လုပ်ငန်းကြီးတွေသွန်းအောင်ပြီးတော့လူတွေလုပ်နေကြတယ်ဗျာ။ဒါကြီးကလုပ်ခဲ့ဘူးရဲ့ပေါ့လား။လုပ်ခဲ့ဘူးရဲ့ဟုတ်တာပေါ့။ဘယ်သူလွတ်လိမ့်မလို့ပေါ့နော်။ဘာသာရေးသမားဆိုရင်လား။ဘုဒ္ဓတောင်းဆိုတော့ကြောင်ပန်းမှာလုပ်ခဲ့တာနော်။မှန်ပါပြီ။ဟုတ်တယ်ဗျာ။အဲ့ဒီတော့ကသဘောထားနဲ့အခုသဘောထားပြန်ပြီးတော့နှီးနှောကြည့်တာမှာ။အဲ့ဒီတော့သဘောထားနဲ့အခုသဘောထားအဲ့ဒီတော့သဘောထားကဘလောက်ကောင်းမွန်တယ်ဘလောက်ချုံမင်းတယ်လို့ကိုယ့်ကိုယ်ကိုယ်တရားနေခဲ့တယ်လေပေါ့နော်မှန်ပါအခုအချိန်ကနေပြန်ကြည့်မယ်ပြင်တော့ငါလည်းနော်မဟုတ်လိုက်တော့မှဖြစ်ချင်းလို့ပြန်မမြင်ရပါဘူးလားဗျာမြင်ပါဘူးမြင်တယ်ဟုတ်တယ်ဒီကဒီဒီကနေအာယူပါလားတကယ်ကတော့ဒီလိုလိုလေးအဲ့ဒါတော့ရှိအောင်မပေါ့ဘူးဗောက်ဘူးလေအကြီးရဲ့တကယ်ကတော့ဒီလိုကောင်းတဲ့ပုံကခက်နေနေကြီးဟုတ်တယ်ဗျာဒါကြောင့်မလို့ရေရှင်သားကတော့ဒီဒီထဲမှာဒီဝေစားပြီးတော့သူကဒီလုံးမှာမပြတ်